Hello, hello, Minglaba, MITDC, Commander and Bio, Josubare, Yamari Nibia with the Maro, Lea Machie, New Philia, John Libia with the Mapibare, the New Philia Ma, Solicala, Gradient, Padas with Ongusibare, is also Solicala Libia with the Mapibare, Solicala Leonilaba, Solicala Surajaro, Kala Wangala, the Kulubia with the Mapibare, okay, Unilaba, Nebudas in Adima, Milujane Kala Leo Ulaiba. Namaja, say only you like, maybe okay, like bar. Let me do she not in Yama. Oh, while you like by me, if you don't she not the Kala Leo, Shortine, a young progeny, so ye. Office you and I shall be like bar. Taja, one color, solid color, and looked up your body. Nada to good in Najaro, Leah, Nibio. New Philia, Gradient will look up with the Mapibare, Gradient only like bar. Gradient Jaro, solid color, one color to good mobile, or young yourself yabare. Those are okay, Nilai, Nebidoshi and Dima. Nearly Mammy Lujaneka, Leo, you yabare. Klaus color, you by me. Lady Yao Majai Wusul and not the young tell Yabare, the Calalo, Natres Ganibio, Calaitu, you may be okay, only like bar. Maybe the Luciana, the how, okay, nay. Oh, Baleo Lobia Mapibare. Detail I Calaleo, a young progeny, so enough, office to Leo, and I shall be like bar. Not to one in Ajaro, Leah, if you're new failure, ma, but then Leo Pia with the Mapibare, but then Leo you like bar, you be all she not the ma. Name Ajaro, but then Fay once repeat her by being okay, nay. Never does she not the ma, Mimi, you may. But then Leo you like bar. Ticala Leo you are may you be in. Okay, nay, never does she not Yalima, no mamma, over Leo Biamba. Tidong Wajaro, Leah, Nibio, New Philia, Solid Color, Gradient, but the little Bia with our Pipare. Not at good in Ajaro, the bon little. Leah, Nibio. Leah Major will be with my Pipare. The bon little. Swear you like by me. Not that only won't let her you by me. Babongo Mudulina Labio. Where my child like by me. Maloro also not depend on little baby like bar. Without she not the image net that had a look by me. And so Select also be control in a select be like by me. Without she not Leah box Lula me, Leah Nibio. Line Leah to slash him. Party gets an hour you like by me. If I ain't not good in Leah, Nibio, a line Leah to slash him. Hoisiness and now you be like bad, Lucina, only at the Teddy if you party. Because you're not the Leo, Yellow Pin by Lucy like bar. You know, this selection winning by slashing little Pagmason, select Ganibio, this selection selection probably at the low, you was so not control the less than him probably about it. Without him, Leah once slam maybe or the ma.
အဲ့လေယာမက်လေးကိုယူလိုက်ပါမယ်ယူပြီးတော့ဒီညာလေးမှာဆက်လက်ပေးပြီးရင်foreground color မှာအနက်ရောင်လေးဖြစ်နေရပါမယ် brush tool လေးကိုယူလိုက်ပါ pointer side ကိုကြောက် keyboard ပေါ်ကခွင်းဆောင်ခွေးပေးလေးနဲ့အကြီးသေးလုပ်လို့ရပါတယ်ဒီဟာလေးကိုလိုက်ပြီးတော့အနက်ရောင်လေးချဲပေးလိုက်ပါforeground color လေးမှာအနက်ရောင်လေးထားပြီးတော့ light နဲ့ပေးလိုက်တာဖြစ်ပါတယ်ဒီဟာကိုပြန်ပြီးတော့မူလပုံစံအတိုင်းလေးပြန်လိုချင်နေဆိုရင်တော့ဒီ color foreground color လေးမှာအဖြူရောင်လေးထားပေးလိုက်ပါထားပြီးရင် okay ကိုနှိပ်ပြီးတော့ရင် brush tool လေးနဲ့ဒီမှာ clip လေးကိုဖိပြီးဆွဲချလိုက်ပါforeground color မှာအဖြူရောင်လေးလုပ်လိုက်ပြီဆိုရင်တော့မူလပုံစံအတိုင်းလေးပြန်ဖြစ်သွားပါတယ်ဒီပုံလေးတွေကိုပြန်ပိတ်ပြီးတော့နောက်ထပ်ပုံလေးတစ်ပုံနဲ့လုပ်ပြပေးတော့မှာဖြစ်ပါတယ်ဒီပုံလေးကိုလည်းခုနလိုမျိုးကလေးလေးနဲ့ဖိပြီးဒီဘက်တောက်လေးမှာဆွဲချလိုက်ပါမယ်မူးဒီလေးကိုယူပြီးတော့ဒီပုံလေးကိုဒီဘက်ကပုံလေးမှာချလိုက်မယ်ချပြီးရင်ဒီပုံကိုမလိုတော့ဘူးဆိုတော့ပြန်ပိတ်လိုက်ပါပိတ်ပြီးတော့ရှင်တော့ဒီကလေးပုံစံလေးလေယာလေးကို frame လေယာရဲ့အောက်ကိုချပေးရမှာဖြစ်ပါတယ်keyboard ပေါ်က shift ရ order ဖိပြီးကြီးသေးလုပ်ပါမယ်ဒီပုံနေရာလေးမှာအကြီးသေးလုပ်ပြီးအမှန်ချစ်လိုက်ပါချစ်ပြီးတော့ရင်တော့ ML layer ကိုယူမယ်ယူပြီးတော့ဒီနေရာလေးမှာ brush tool လေးကိုယူမယ် brush tool color ကိုကြတော့နက်ရောင်လေးထားပေးပါမယ်okay ကိုနှိပ်လိုက်ပါ pointer side ကိုကြောက် keyboard ပေါ်ကခွင်းဆောင်ငွေပေးလေးနဲ့ကြီးသေးလုပ်လို့ရပါတယ်ဒီလိုဒီဖြတ်ထားတဲ့ဟာလေးကိုပြန်ပြီးပေါ်ခြင်းနဲ့ဆိုရင်တော့ဒီ foreground color လေးမှာအဖြူအောင်လေးလာထည့်လိုက်ပါလာထည့်ပြီးတော့ okay ကိုနှိပ်ပြီးတော့နေရာလေးမှာပြန်ပြီးဆွဲလိုက်ပါ
လူဆိုရင်ကာလာလေးကမူလပုံစံလေးတိုင်းလေးပြန်ဖြစ်သွားပါတယ်ဒီမှာကြတော့ဒါလေးကိုဖြတ်ထားပါမယ်ဖြတ်မယ်ဆိုတော့ဖူကောင်းကာလာမှာနဲ့ရောင်လေးကိုထည့်မယ်ထည့်ပြီးရင်ဖြတ်လိုက်ပါမယ်ဒီပုံလေးကိုတင်ထားခြင်းနဲ့ဆိုရင်တော့ file ကနေပြီးတော့ CS ဆိုပြီးတော့ save on your computer layer mask ပြီးမှတ်လိုက်ပါမယ်layer mask ပုံကိုပြန်ပြီးပြင်မယ်ဆိုရင်တော့ PSD ဖိုင်လေးနဲ့တင်ပြရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဆိုတော့ဒီဘက်ဖိုင်လေးနဲ့တင်ပြပါမယ်ပြီးရင် save ကိုနှိပ်လိုက်ပါ quality မှာစနစ်ဖြစ်နေရမယ် okay ကိုနှိပ်နောက်တစ်ခုအနေနဲ့ကြတော့ဒီပုံလေးကိုတုံးပြီးတော့ layer style လေးကိုပြပြပေးတော့မှာဖြစ်ပါတယ်layer နေပြီးတော့ layer style layer style တွေကနေပြီးတော့ blending option ကိုပေါ်လို့ရတယ်လို့ဒီနေရာလေးမှာ FX ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရင် blending option ကိုပေါ်လိုက်ဒီနေရာလေးမှာ draw share ကိုရွေးပါမယ်ရွေးပြီးတော့ရှင်blend မှုမှာကြတော့ multiply လေးကိုပေးထားမယ်ညလေးမှာမိမိလိုချင်တဲ့အနေထားကိုရအောင်ထားလို့ရပါတယ်ဒီ distance ကိုနည်းနည်းရွှေ့လိုက်မယ်ဆိုရင်နည်းလေးပဲရွှေ့ထားပါမယ် size ကိုကြတော့5လောက်ပဲထားပါမယ်ဒါကြောင့် draw share ကိုနဲ့လုပ်ပေးရဖြစ်ပါတယ်pattern over လေးနဲ့လုပ်ကြည့်ပါမယ် pattern over လေးကိုယူလိုက်ပါ blend မှုမှာကြတော့ normal ကိုထားပေးမယ် office ကကြတော့100ထားပေးပါမယ်တကယ်လို့100အပြည့်မလို့ချင်ဘူးမွားလေးပဲလိုချင်နေဆိုရင်တော့ office ကိုနည်း short ပေးလိုက်ပါ50ထားလိုက်မယ်50ထားပြီးတော့ဒီ pattern box လေးမှာမိတိုက်နေတဲ့ဟာလေးကိုရွေးလို့ရပါတယ်ဒီပုံစံလေးကိုရွေးပါမယ်ရွေးပြီးတော့ရှင်တော့ဒီမှာ color လေးကပြောင်းသွားပြီဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဒီလို color လေးကိုမလိုချင်ဘူးမိကလုပ်ပြီးသား color style တစ်လေးကိုလိုချင်နေဆိုရင်တော့ style လေးကိုလာလိုက်ပါလာပြီးတော့ဒီမှာ natural viewer မိလိုချင်တဲ့ color လေးကိုထည့်လိုက်ပါထည့်ပြီးတော့ရင် okay ကိုနှိပ်တကယ်လို့ဒီပုံလေးကိုမထည့်တော့ဘူးနောက်ထပ်တစ်ပုံထည့်မယ်ဆိုရင်နောက်ထပ် layer လေးတစ်ခု select မှတ်ပြီးတော့ face ကနေပြီးတော့ blending option style box လေးမှာ color ရွေးလိုက်ပြီဆိုရင်ဒီ layer မှတ်တာ layer select ပေးထားတဲ့နေရာလေးမှာ color လေးပေါ်လာပါ color လေးဝင်တော့မှာဖြစ်ပါတယ်ဒီမျိုးဆိုရင်မိကြိုက်နေတဲ့ color လေးကိုရွေးလို့ရတယ်ပြီးရင် okay ကိုနှိပ်လိုက်ပါနှိပ်ပြီဆိုရင်တော့ဒီမှာ color လေးကိုပြောင်းပြီးတော့ဖြစ်ပါတယ်ဒါကြောင့် layer style box လေးကိုရှင်းပြပေးတော့မှာဖြစ်ပါတယ်layer နေပြီးတော့ layer style blending option
layer style လေးမှာကျတော့ mid stroke ကဘာရောင်ကုချင်လဲဒါမှမဟုတ်အထက်ကကာလာကို inner shade လို့လုပ်ချင်လားcolor overlay လုပ်ချင်တာဆိုပြီးကြက်တူမျိုးလုပ်လို့ရပါတယ်ပြီးရင် okay ကိုနှိပ်လိုက်ပါနှိပ်ပြီးတော့ဒီမှာ color လေးလုပ်ပြီးတော့ဖြစ်ပါတယ်ဒါကြတော့ layer style box လေးကိုပြပြပေးတော့ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်